လာပါခင်ဗျာဒီနေ့မှာကျွန်တော်ပြပြပေးမိတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့အားဟိုစပြီးတော့လေ့လာတော့မယ်ဆိုလို့ရှိရင်အားဆိုတာဘာလဲဆိုတာသိဖို့လိုရပါတော့เนาะဒီထဲမှာပါဝင်တဲ့ဟိုတချို့တော်တော်များများပေါ့เนาะအခုဒီသင်တန်းမှာပါဝင်တဲ့တော်တော်များများအား program ကိုတုံးတဲ့သူတွေလည်းပါမယ်မတုံးတဲ့သူတွေလည်းပါမယ်ပေါ့เนาะအဲ့တော့တုံးတဲ့သူပြပြမတုံးတဲ့သူပြပြပေါ့เนาะကျွန်တော်တို့အားဆိုတာဟိုစပြီးတုံးတော့မယ်ဆိုရင်ဒီအားဆိုတာဘာကိုပြောတာလဲတួតဘာတွေလုတ်ပေးနိုင်တာလဲပေါ့เนาะတួតဘာတွေကောင်းကျိုးရှိလို့ကျွန်တော်တို့ကလေ့လာဖို့လိုအပ်တာလဲပေါ့เนาะဒါလေးကိုကျွန်တော်ကမိဆက်အနေနဲ့ပြပြပေးကြပါမယ် အဲ့တော့အာ programming ဆိုတာကတော့တួតဒီမှာ definition လေးကျွန်တော်ဖော်ပြထားပေးပါတော့ It's a programming language တခုပဲဖြစ်ပါတယ် for statistical computing and graphic supported by the r code team and the r foundation for statistical computing เ so, นาะဆိုလိုတာရတော့ तू က programming language ပေါ့နော် programming language ဆိုတဲ့အတွက်ကြောင့်မို့ကျွန်တော်က code တွေဆ ாய் ရရမယ်ဆိုတာသိရမယ်ပေါ့နော် code တွေဆ ாய் ရရမယ်ဘာအတွက်လဲဆိုလို့ရှိရင် statistical computing ပေါ့နော် statistical နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွက်ချက်လေ့လာရမယ့်အရာတွေကို तू ကဒီ r program နဲ့မှာ code တွေရိုက်ပြီးတော့ကျွန်တော်လေ့လာလို့ရမယ်ပြီးရင် तू က binary ထုတ်ပေးလဲဆိုလို့ရှိရင် အဲ့ဒီကွတ်တိုလိုက်တဲ့စတက်တစ်စ်နဲ့ပတ်သက်ပြီးတော့ရလာတဲ့အဖြေတွေထုတ်ပေးတယ်ပြီးရင်သူကဟို graphic ဟိုဟာဗောနော graphic ဆိုတာဟိုဟာဗောကျွန်တော်တို့ပုံလေးတွေထုတ်လို့ရမှာအဲ့လိုမျိုးလိုအပ်တဲ့ဟာတွေထုတ်လို့ရမှာဗောနောပုံလေးတွေနဲ့အဖြေလေးတွေထုတ်ပေးမှာဗောနောအဲ့တော့ကြောက်မလို့ကျွန်တော်တို့ကဒီ R programming ကိုလေ့လာဖို့လုပ်ရတယ်ဗောနောပြီးတော့နောက်တစ်ခုကဟိုသူကဟိုသူ့မှာကောင်းကျိုးဆိုးကျိုးကြီးလည်းရှိတယ်ဗောနောကောင်းကျိုးဆိုးကျိုးကြီးလည်းရှိတယ်အဲ့ဒီဟာကိုကျွန်တော်နောက်ပိုင်းမှာဆွေးနွေးတောင်းပြီဗောနော ပ <laughs> ြိတော့အာ programming လို့ပြောတဲ့အခါမှာကျွန်တော်တို့က programming language တွေမှာလေ့လာဖို့ဆိုရင်အများကြီးရှိတယ်ပေါ့နော်။ဥပမာဒီ statistics တွေကိုဟိုဟို statistics အဲ့ဒီနီးလန်းတွေကိုအဲ့လိုမျိုး compute ဟိုတွက်ချက်ဖို့ဆိုလို့ရှင်လှောက်ဆောင်လုပ်ရတဲ့ဟို program language တွေအများကြီးရှိတယ်ပေါ့နော်။အဲ့ဒါကအာကျွန်တော်တို့အခုဒီမှာဒီနေ့လေ့လာမယ်ဆိုတော့ဒီအာပေါ့နော်။အာရှိမယ်။နောက်တစ်ခုက java, scala တို့ဓာိုင်လည်းရှိမယ်။ပြီး madlab တို့ပါတယ်။ဆိုလို့ရှိမယ်။ပြီး python ဆိုတဲ့ဟို programming language တွေလည်းရှိရပါတော့နော်။ အဲ့တော့ကိုကကိုရဲ့ဟိုဘောကိုကဘယ်ဟာနဲ့ပို့ပြီးရင်းနှီးလေပြီးတော့တို့တို့မှဟိုတစ်ခုနဲ့တစ်ခုဟာဟိုဘောအချိုးအပြစ်တွေပေါ့နော်အချိုးအပြစ်ဆိုတာကတော့ကောင်းချိုးဆိုးချိုးတွေပေါ့နော်ပြီးဘယ်ဟာတော့အားသာချက်ရှိရယ်ဘယ်ဟာတော့အားနည်းချက်ရှိရယ်ပေါ့နော်ဒါမျိုးတွေလည်းရှိရယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီလိုမျိုး programming language တွေရဲ့အားကြီးရှိရယ်တွေကကျွန်တော်တို့က R ကိုအသုံးပြုပြီးတော့ statistics နဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တွက်ချက်ပြီးတော့လေ့လာကြမယ်ပေါ့နော်အဲ့တော့ R မှာ statistics နဲ့ပတ်သက်တာတွေပဲတွက်လို့ရတာလားပေါ့နော်မဟုတ်ပါဘူး R မှာလုပ်လို့ရတာကြီးအများကြီးရှိပါသေးတယ်ကျွန်တော်တို့က အဲ့ဒီကုတ်တွေရိုက်ပြီးလို့ရှိရင်ကျွန်တော်နောက်ဘာလေလို့လို့ရသေးလဲဆိုတော့ဥပမာပေါ် Special distribution model တို့အဲ့ဒါမျိုးတွေထည့်သွင်းလို့ရမယ်ပြီးရင်နောက်တစ်ခုကကကဘာလေထုတ်လိုက်ရမြေပုံကြီးလေးထုတ်လို့ရရပါတော့မှာအာနေဆိုင်တဲ့မြေပုံကြီးထုတ်လို့ရတယ်ပြီးရင်အာကူနောက်ပိုင်းမှာဆိုရင်ပေါင်းဆက်လာတာပေါ့နော်သူတချို့ຫိုင် ਨੇ ဟိုတခြားနှီးပညာကြီး ਨੇ အာနေတခြားဟိုအာဟိုဆက်ဆက်ပြီးတော့ဟို extension တွေလုတ်လုတ်လာတာကတော့သူက pro ပေါ့ အိုးပြပြမလဲအမက်ဒေါင်းဆိုပြီးတော့အင်တာနက်မှာကိုရိုက်လိုက်ရဲဟာယူတန်းပြီးတော့ဝက်ဘ်ဆိုဒ်ပေါ်တန်းတင်တာအရအဲ့လိုမျိုးတွေပေါ့နော်ဟိုသူရဲ့ html file နေနဲ့တင်တာအရအဲ့လိုမျိုးတွေအကြီးကိုကြက်ကြက်ပြက်ပြက်တုံးလို့ရပါဘောနော်အဲ့လိုကြောင့်မဟုတ်အာလို့ပြောလိုက်တဲ့အခါမှာကျွန်တော်တို့ကဒီစာရင်းအင်းပညာကိုပဲတွက်ချက်တယ်လို့စိတ်ထဲမှာမှတ်ထားလို့မရတော့ဘူးပေါ့နော်သူကတခြားအဲ့လိုမျိုးတခြားအသုံးဝင်တဲ့မြေပုံထုတ်တာအရအဲ့လိုမျိုးပေါ့နော်တော်တော်များများကိုလည်းတုံးလာကြပြီပေါ့နော်အာနဲ့ပေါ့နော်ဒါပေမဲ့သူကဟိုဟိုပါပေါ့နော်အဲ ကောင်းကျိုးဆိုးကျိုးရှိတယ်ပေါ့နော် pros and cons အဲ့ဒါတွေကဘာကြီးလဲဆိုလို့ရှိရင်တော့ तू က pros က तू ကကျတော့ကောင်းကျိုးကကျတော့ဘာလဲဆိုရင် तू က open source ပေါ့နော် तू က open source ဖြစ်တဲ့တို့ကြောင့်မလို့ဘယ်နိုင်ငံနေဖြစ်ဖြစ်ကျွန်တော်က download ဆွဲလို့ရတယ် free download လုပ်ရတယ်ပေါ့နော် ကျွန်တော်တို့တခြားဟို software တွေရှိတယ်ပေါ့နော်ဥပမာအားဖြင့်ဆိုရင် SPSS ပေါ့နော် SPSS လို့ပြောအောင်ဆိုရင်ကျွန်တော်တို့က download ဆုလို့ရှိရင်တူပါပက်စံပြီးဖွေရရတယ်ပေါ့နော်ပက်စံပြီးဖွေရရတဲ့အကြောင်းမလို့ license version download ရတာဖြစ်တဲ့အကြောင်းမလို့အဲ့တော့အကြောင်းမလို့သူ့ကိုဝယ်ဖို့ဆိုရင်ပက်စံဈေးကြီးတယ်ပါဖြစ်တဲ့အကြောင်းမလို့ဟိုတုံးရတာဟိုဘယ်လိုပြောမလဲဟိုငွေကုန်ကြေးကျများတယ်ပေါ့နော်တူကလည်းတော်တော်လေးထောက်ပံ့တော့ပြီးနိုင်တယ်ဒါပေမဲ့အားကတော့ဒီမှာဆိုရင်တူကကျွန်တော်တို့ကဘာပက်စံမှာပြီးကြမလို့အလကား free download လုပ်ရတယ်ပေါ့နော်အဲ့တော့အကြောင်းမလို့ဘယ် internet server နဲ့ပဲခြေခြေကျွန်တော်တို့က free ဆိုတော့ fashion ကိုရရမှာပဲဖြစ်ပါတယ်ပြီးတော့ तू က large community of user ပေါ့เนาะအထူးသဖြင့်ဒီဟာကို ecology ပါလေတုံးတယ်တခြား social ပိုင်းတွေပါလေတုံးကြရပြီပေါ့เนาะသူမှာသူ့အသုံးပြုတဲ့ user ကတကယ့်ကိုမှအကြီးကြီးမမှရှိတယ်ပေါ့เนาะအဲ့တွကြောင့်မလို့သူတို့ကဘာကြီးလောက်ကြာလဲဆိုတော့ဒီဒီ R programming ကိုတုံးကြတဲ့ user တွေကသူတို့ကတချို့တွေကဟိုပေါ့ package တွေကိုတည်ထွင်လိုက်ကြရမှာเนาะ package ဆိုတာကိုလောက်တဲ့နည်းနဲ့ပတ်သက်ပြီးတော့ package တွေရှိတယ်ဘောเนาะဆိုလိုရာကတော့ဥပမာကိုက diversity နဲ့ပတ်သက်ပြီးတော့ service တွေလုပ်မယ်ဆိုရင်အဲ့မှာပညာရှင်တွေရှိတယ်သူတို့ကနေ diversity နဲ့ပတ်သက်တဲ့ package တွေကိုဖော်လိုက်ကြရတယ်ဘောเนาะအဲ့တဲကြောင့်မလို့ဒီဟာကိုလူラインကပြန်ပြီးတော့အဲ့ package တွေကို install လုပ်လိုက်ကြနေအသုံးပြုလို့ရရောဘောเนาะအဲ့ဒါလေကောင်းကျိုးဘောเนาะနောက်တစ်ခါကျတော့ latest cutting edge technology ဘောเนาะသူကနောက်ဆုံးပေါ်နည်းလမ်းတွေအတခုဖြစ်တယ်ဘောเนาะဒီ programming ကဒီဟာကိုလေ့လာခြင်းအပြင်ကျွန်တော်တို့က coordinate တဘောတရားကိုနားလည်မယ်ပြီးရင်သူတို့ကိုဟိုဘယ်လိုပြအောင်အသုံးချမယ့်ပေါ့နော်အတကူနဲ့တစ်ခုဘယ်လိုမျိုးပေါင်းစပ်ညှိနိုင်မယ်ဆိုတာမျိုးဟိုတကယ်ကိုမှဟိုနောက်ဆုံးပေါ်ဟိုနည်းပညာတစ်ခုအနေနဲ့လေ့လာလို့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခါကသူ Independent Platform ပေါ့နော်သူကသူတို့ခုလေးရည်တည်နိုင်တယ်သူကတခြားတခြားဟာတွေကသူ့ကိုလာပြီးတော့ဟို join လုပ်ထာတာမျိုးမရှိဘူးပေါ့နော်အဲ့တို့ကြောင့်မို့လို့ ဟိ oh, ုတော့ independent ဖြစ်တဲ့ဟိုအေအေစစီတူတခုလေးတွေဝင်အာတခုလေးတွေလိုပဲတီးတန်းလေးလာနိုင်နေအဲ့လိုမျိုးလုပ်လို့ရရပါနော်ပြီးရင် quality plotting and graphing ပေါ့နော် so lidar ကတော့ကျွန်တော်တို့သူ့ကိုဟိုတကယ်မှာ ggi plot တူ ggi plot 2တို့တခြားပေါ့နော် package တွေအသုံးပြပြီးတော့ plot တွေထုတ်လိုက်မယ်ဆိုရင်သူ့ရဲ့ plot တွေက paper တွေ publication ထွက်တဲ့အခါမှာအသုံးပြလို့ရနိုင်နေတယ်တကယ်မှာလှလပပပုံတွေကိုထွက်ထွက်ပြေးနိုင်မှာဖြစ်ပါတယ်ပြီးတော့သူ့မှာ server packages ပေါ့နော် so lidar ကတော့ ဒါ့မှာအာ package တွေအများကြီးရှိတယ်ကိုယ်နဲ့သက်ဆိုင်တဲ့ package ပေါ့နော်ကိုယ်ကဗာလုတ်နေတာလေအဲ့ဟာနေပတ်သက်တဲ့ package တွေကိုကျွန်တော်တို့ကယူပြီးတော့အသုံးပြုလို့ရတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဟိုကိုယ်ကဘလူးအနာလိုက်စ်ပဲလုတ်နေချင်းသူနဲ့သက်ဆိုင်တဲ့ package show ရှာမယ်ပြီးရင်သူနဲ့သက်ဆိုင်တဲ့ function တွေကိုအဲ့ package တွေအားနေရှာလိုက်ပြီးရအသုံးပြုရပြီပေါ့နော်ပြီးတော့ easy to combine with other software ပေါ့နော်ဒါကတော့ကျွန်တော်ထည့်ပြီးတော့ဒါဘာဖြစ်လို့လဲဆိုရင် DR ကိုကျွန်တော်တို့က run နေနေဥမာပာเนาะတခြားဆိုပဲဥမာအိပ်ဇမ်ပဲပေါ့เนาะ species distribution model မှာဆိုရင်ကျွန်တော်က massan နေပါလေ run ရတယ်ပေါ့เนาะ massan နေပါလေ run လို့ရှိရင် massan ဆိုတဲ့ software ကိုတောင်းရတယ်ပေါ့เนาะအဲ့လိုဆိုရင် तू 啊 DR ကနေပြီးတော့အဲ့ massan ကိုလှမ်းသွင်းလိုက်ပြီးတော့ massan မှာလှမ်းပြီးတော့ run လုပ်လို့ရတာမျိုးရှိတယ်ပေါ့เนาะကျွန်တော်တစ်ခေါက်တော့ဆမ်းဘူးလေပေါ့เนาะအဲ့လိုမျိုးပေါ့ဒါအခုကျွန်တော်ပြောတဲ့ example ပဲရှိသေးပါပေါ့เนาะတခြားလုပ်လို့ရတဲ့ niche တွေလည်းအများကြီးရှိတယ်ပေါ့เนาะပြီးတော့ तू 啊 So R no. oh, oh, programming language တတ်မယ်ဆိုရင်ကျွန်တော်တို့က career opportunity အတွက်ကိုကျွန်တော်တို့ကအခွင့်အလမ်းတော်တော်လေးများတယ်ပေါ့နော်။ဥပမာဟိုဟို R programming language ကိုတတ်တဲ့အတွက်ကြောင့်မျိုးလို့ကျွန်တော်တို့ကနောက်ပိုင်းမှာ data science နဲ့ပတ်သက်ပြီးတော့အဲလို statistics နဲ့ပတ်သက်ပြီးတော့အလုပ်တွေပါရရှာမယ်ဆိုလို့ရှိရင်လည်း R ကတကယ်ကိုမှမရှိမဖြစ်ပါတော့နော်။တကယ်ကိုလိုအပ်တဲ့ row တစ်ခုအနေနဲ့ရောက်လာပြီပေါ့နော်။အဲတော့အဲ့ဒီမှာကျတော့ const တွေရှိရပါတော့နော်။အဲ့ဒါကကျတော့ပါတယ်ဆို data handling ပေါ့။သူ့ကိုစပြီးတော့လုပ်တော့မယ်ဆိုလို့ရှိရင်တော့မတူညီတဲ့ method အရာပေါ့နော်။ဥပမာကိုက analyze ကိုလုပ်ချင်တာလေ။အဲ့ဒီ analyze အရာကိုသူ့ကို data အဲဒါကိုဆိုပျင်စင်ပေးရတယ်ကောနော်အဲ့ပြင်စင်ပေးရတဲ့အပိုင်းတွေကနည်းနည်းလေးလက်ဝင်တယ်ကောနော်လက်ဝင်တာထက်ကိုကိုကဟော background knowledge တို့ဒီ data ကိုဘယ်လိုမျိုးပြင်ရမယ်ဆိုတာမျိုးမသိလို့ရှိရင်အဲ့ဒါအတိုင်းတော်တော်ပတ်တယ်ကောနော်ပြီးရင် data ကို manipulation လုပ်တာလို့ sorting လုပ်တာတွေအဲ့ဒီပိုင်းတွေလည်းရှိတယ်ကောနော်အဲ့ဒါကြောင့်မလို့ data handling လ so ုပ်တဲ့အခါမှာခက်ခဲတယ်ကောနော်ပြီးရင် complicated language ပေါ့နော် ဒီ R ရဲ့ coding ရဲ့သဘောတရားတစ်ခုချင်းစီရဲ့သဘောတရားကိုနားမလဲလို့ရှိရင်ကျွန်တော်တို့ကတော်တော်လေးကိုသူက complicate ဖြစ်တယ်လို့တွေးလို့ရတယ်ပေါ့နော်။ဒါပေမဲ့တကယ်လို့သာကိုကဒီ coding ညီကဘာဟုတ်ဆိုလို့ရဲဥပမာတချောင်းချင်းစီတိုင်းပေါ့နော်။ဒီ function လေးကဘာဟုတ်ဆိုလို့ရဲ comma ကဘာဟုတ်ဆိုလို့ရဲ comma နောက်ပိုင်းကဘာဟုတ်ဆိုလို့ရဲညင်မြတ်ခြင်းကဘာဟုတ်ဆိုလို့ရဲဒါမျိုးလေးကိုကျွန်တော်တို့ကတည်တည်စီစာလေးလေ့လာပြီးရခါမှနားလည်သွားလို့ရှိရင်တော့ဒီ language က complicate ဖြစ်တယ်လို့တော့ပြောလို့မရဘူးပေါ့နော်။ being lesser speed ပေါ့သူတခါတလေကြာလို့ရှိရင်ကို lesser speed ဆိုတာတော့ကိုယ့်ရဲ့ computer ပေါ်လဲမူတည်မယ်လို့ထင်တယ်ပေါ့နော်တခါတလေကိုက computer ကတအားကြီးဟိုအဆင်မပြေတာမျိုးပေါ့ဆိုရင်သူကအဲ run လုပ်တဲ့အချိန်ကတော်တော်လေးဥကြာတယ်ပေါ့နော်ဒါကတော့ဟိုသူ့ရဲ့ prostan ကိုနေပေါ့နော်အဲ့တော့ကျွန်တော်က R programming ဆိုရင်ပုံမှန်တိုင်းဆိုတော့ကျွန်တော်ဒီ R နဲ့လေ့လာရပေါ့နော်ဒါပေမဲ့ အဲ့ဒီအာမှာပဲနောက်ပိုင်းမှာသူကဘာလိုက်တည်ထွင်လိုက်ကြလဲဆိုတော့ R Studio ကိုလည်းတည်ထွင်ရတယ်ပေါ့နော် R Studio ဆိုတာကတော့ကျွန်တော်အ R ရဲ့ IDE လို့ပဲခေါ်တယ်ပေါ့နော် IDE ဆိုတာကတော့ Integrated Development Environment ပေါ့နော်ဆိုလိုတာကတော့ဒီ R ရှိတဲ့နှကို R ကို तू ဟိုကြည့်ရတာကတိတ်ပြီးတော့ဟိုပေါ်ဟို Smart မကြောက်ဘူးပေါ့နော်ဆိုလိုတာကဟို Box တွေကဟိုရွေးဒီရွေးတွေဖြစ်နေမယ်အဲ့လိုမျိုးတွေဖြစ်နေတဲ့အကြောင်းမလို့သူ့ကိုအကုန်လုံးပေါင်းဆက်ပြီးတော့ဘယ်လိုမျိုးဆိုလို့ရှိရင်တော့နောက်ဆုံး Finalize ပေါ့နော်အကောင့်မှုသုံးပုံနဲ့ရအောင်လဲဆိုပြီးတည်ထွင်လိုက်တာ R Studio ပေါ့နော်အဲ့တော့ ကျွန်တော်တို့ကဒီအခုကျွန်တော်တင်မဲ့သင်ခန်းစာတွေအကုန်လုံးမှာလေ့လာသွားမှာရော R Studio ကိုအသုံးပြပြီးလေ့လာသွားမှာပေါ့နော်ဆိုလိုတာကတော့ R Studio ဆိုတာလည်း R ကိုပြန်ပြီးတော့ upgrade လုပ်ထားတဲ့ integrated နီးနေပို့ပြီးတော့ဟို code တွေရေးတဲ့အခါမှာ plot တွေထွက်လာတဲ့အခါမှာလွယ်လွယ်ကူကူ management လုပ်လို့ရအောင်ပြင်ဆင်ထားတဲ့ R Studio ပေါ့နော်။သူက R ကိုပြန်ပြီးတော့ integrated လုပ်ထားတာပေါ့နော်။အဲ့ဒါဆိုရင်တော့ကျွန်တော်တို့ကဒီ R ကိုဘာလို့လေ့လာသင်တဲ့တူမှာဘာအကျိုးဖြစ်တွေရှိတယ်။အဲ့ဒါကြီးကိုကျွန်တော်နောက်လေ့မယ်လို့ထင်တယ်ပေါ့နော်။ အဲ့တော့ဟုတ်ပြီကျွန်တော်တို့က data analysis တွေကိုစရမယ်ဆိုရင်အာနဲ့ဘယ်လိုအရင်ဆုံးစရကြမလဲပေါ့နော်အာနဲ့ဘယ်လိုစရကြမလဲဆိုလို့ရှိရင်ဒီ flow chart လေးကအရေးကြီးတယ်ပေါ့နော်ဒါကအကြမ်းရင်းကျွန်တော်ဟိုစိတ် theme ဒါလေးတွေကအရေးကြီးတယ်ထင်လို့အကြမ်းရင်းလေးတွေပဲရေးပြီးတာပေါ့နော်ဂျန်နေဟာဒီကိုလေထပ်ပေါင်းထည့်ဖို့လေလူဝင်လူအကောင့်လူအပ်နိုင်တယ်ပေါ့နော်အဲ့တော့ပထမအဦးဆုံးကျွန်တော်တို့စရမယ်ဆိုရင် background knowledge တိုင်းအစားမယ်ပေါ့နော်ကျွန်တော်တို့ကပထမအဦးဆုံးသိရမှာကိုကဘာလို့ကျင်တာလဲပေါ့နော်ကိုဘာလို့ကျင်တာလဲကိုအရင်ဆုံးပြီးဖို့လို့မယ်အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီရဲ့ background knowledge နဲ့ပတ်သက်ပြီးကျွန်တော်တို့ကအစာတွေ literature review တွေအများကြီးလုပ်ဖို့လုပ်ရတယ်ပေါ့နော် ပြ <if S 2> ီးရင်အဲလာဂျီရေဗျူနေပတ်သက်ပြီးတော့မှာကိုယ်ကဘာအိုင်ဒီယာတွေရလာနိုင်လဲဆိုရင်ကိုယ်ကဘယ်အနာလိုက်စ်ကိုသုံးမယ်ဟုတ်ပြီအဲအနာလိုက်စ်နဲ့ပတ်သက်ပြီးဆိုရင်တော့ဘယ် package တွေကို share ရမယ်ပေါ့နော်ပြီးရင် data set ကိုဘယ်လို preparation လုပ်မယ်ပေါ့နော်အဲ့ဒါမျိုးကိုသွားရမယ်ပေါ့အဲ့တော့ background knowledge ရှိပြီးဆိုရင်ကျွန်တော်တို့ကကိုယ်လုပ်ချင်တဲ့ idea ရပြီဆိုရင်ကျွန်တော်တို့ကဒီ data set preparation ကိုစာတောင်းမယ်ပေါ့နော်ကျွန်တော်ရဲ့သင်ခန်းစာမှာလည်းဒီ data set preparation တို့ package တို့ input data set တို့ဒီ specify function တို့ဟို ဒီ ठी ပေါ့เนาะဒီပထမအ우ဆုံး data set preparation install related package နဲ့ import data set ကြီးကိုကျွန်တော်ရှင်းပြရတာတယ်ပေါ့เนาะအသေးစိတ်ရှင်းပြရတာဒီနောက်ပိုင်းကတော့ကိုယ့်ဘက်ကိုဆက်ပြီးတော့ advance လေးလာမှာအပိုင်းဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တခုချင်းညီပြန်တွားကြည့်မယ်အဲ့လိုမျိုး background တော့လေးရှိလာပြီးဆိုရင်ကျွန်တော် data set ကြီးကို prepare လုပ်เอาမှာပေါ့เนาะ data set ကြီးကိုသူနဲ့ใกล้ညီမဲ့ပုံစံအတိုင်းဟိုကိုလုံးမဲ့ analyzing နဲ့ใกล้ညီတဲ့ပုံစံအတိုင်း prepare လုပ်ပြီးတွားပြီးဆိုရင်ကျွန်တော်တို့ကအဲ့ဒီကိုတိထားတဲ့ package ဘက်က the no ြီးဘောနော်ဒီ analyze ကိုလုတ်နိုင်ရယ် package ကို install လုပ်ရမယ် install လုပ်ပြီးရတယ်ကျွန်တော်ကဆွမ်းနာဒီလုတ်ထားတဲ့ data set ကိုကျွန်တော်က import လုပ်ရမယ်ဒီ R ဟိုဒီမှာ R ဆိုကိုက R သုံးမယ်ဆိုလဲ R ဘော R studio သုံးမယ်ဆိုလဲ R studio ဘောနော်အဲ့ဒဲကို import လုပ်ရမယ်ပြီးရင်ကျွန်တော်တို့က data sorting နဲ့ manipulation ဆိုတာလုပ်ပြီးရတယ်ဘောနော်ဒီအခန်းကဏ္ဍအစတော့လေးအရေးကြီးတယ်ဘောနော်ဒီဟာကပုံမှန်ပေါ့နော် basic analyze တွေလုပ်တဲ့အခါမှာအာတိတ်ပြီးတော့ဟိုဘောနော်ဟိုကို data ကထဲလိုက်လို့အဆင်ပြေနေသေးတယ်ဆိုရင်တော့ကြီးစားမရှိပါနဲ့တကယ်တကယ်ဘောနော်ဟိုကိုက advanced ဘောမျိုးဖြစ်ဖြစ်တကယ် ဒါဒေတာထည့်လိုက်လို့လည်းအဆင်မပြေသေးဘူးဆိုရင်တော့ဒီ data sorting and manipulation အဆင့်ကမတွားလို့မရဘူးဘယ်နော်တွားအောင်တွားရမယ်ပေါ့နော်ပြီးတော့မှကျွန်တော်တို့က use specific function មកကိုယ့်ရဲ့ data set က ဒီအခုလုံးမဲ့ analyze နဲ့က ައި ညီပြီဆိုလို့ရှိရင်ဒီ package တဲ့မှာပါဝင်တဲ့ function ကိုကျွန်တော်တို့ကသွားတုံးပြရမယ်ပေါ့နော်အဲ့တော့အခုကျွန်တော်ဟိုဘီဒီလိုသွားတုံးပြရမယ်ပြီးတော့မှအဲ့ဟာနေ analyze ကနေရတာတဲ့ဟာမှာဘယ်လို presentation နဲ့ reporting ပေါ့နော်အဲ့ဟာကိုမှာကျွန်တော်ကဟိုတကယ်ဟာတွေကိုစဖက်တဲ့တူကိုဘယ်လိုမျိုး present လုပ်မှာလဲ report ဘယ်လိုလုပ်ပြီးမှာလဲဆိုတာဟိုကနောက်ဆုံးအဆင့်အထိတွားမယ်ပေါ့နော်အဲ့တော့အခုစစနဲ့လဲကျွန်တော်ပြောခဲ့တယ်ကျွန်တော်အခုဒီမှာ training မှာအဓိကပြီးကျင်တဲ့အကြောင်းညာတော့ကျွန်တော် data set preparation ကိုပြီးမယ်ဒီ install related package တွေပါမယ်ပြီးရင် ဒီဇိုင်းဆက်တွေကိုဘယ်လို input လုပ်ရလဲဆိုတာပါမယ်ပြီးရင်သူ့ရဲ့ဒီ specific function တွေဒီဟာတွေကတော့ तू ဟိုဘယ်လိုပြောမလဲကိုယ်လောက်ချင်တဲ့ပုံမူတီတာဖြစ်တဲ့တဲ့ကြောင်းမလို့ဒီဟာကတော့နောက်ပိုင်းမှာတောင်းမယ်ပေါ့နော်အခုဒီမှာဆိုရင်ကျွန်တော်ဒီမှာမှောက်ထားတဲ့နေရာလေးရှိရပါတော့နောက် background knowledge နဲ့ဒီ sorting and manipulation ပေါ့နော်အဲ့တော့ background knowledge ကတော့အခုပုံမှာမူတီတယ်ကိုကဘာလောက်ချင်တာလဲကိုဖတ်တဲ့ပေးပါလေပုံမှာမူတီတယ်ကိုရဲ့ research idea ပုံမှာမူတီတယ်တဲ့ကြောင်းမလို့ background knowledge ကတော့ကျွန်တော်ပြောပြလို့မရဘူးပေါ့နော်အမှ wine life ecology ဆိုရင်တော့ကျွန်တော်နည်းနည်းပါးပါးဆွေးနွေးပြလို့ရနိုင်တယ်ဟောဉာဏ်တဲ့ဟာ၄ဆိုရင်တော့ဟိုဆိုကိုကကိုဖတ်ဖို့လို့ မယ်ပေါ့เนาะအဲ့တော့ဒီအဆင့်ကိုလည်းကျွန်တော်ဖြတ်ထားတယ်ပေါ့နည်းနည်းလေးမှောင်နေပြီတယ်အဲ့ဒီ data sorting and manipulation ကအသေးစိတ်ကိုပေါ့เนาะဟိုပြန်ပြီးတော့လေးလာမဲ့သဘောမျိုးဖြစ်တယ်ဟိုဘယ်လိုပြောမလဲဒါကဟိုအခုဆိုရင်ဆရာအကိုဘူဆန်းလည်းဒီဟာလေးတီဟာလေးနဲ့ပတ်သက်ပြီးတော့ တို့တင်ကန်းစာလေးဖွင့်လာရပေါ့เนาะအဲ့ဒါလေးကလေတော်တော်အသုံးဝင်တယ်တကယ်လို့ဟိုစိတ်ဝင်စားရပေါ့เนาะကိုက DRO ဒီခအခြေခံကြကြလေးလေ့လာခြင်း ਨੇ ဆိုရင်เนาะအာဒီတင်နန်းလေးလည်းတတ်တင်တယ်ပေါ့เนาะဘာလို့ဆိုတော့ तू က manipulation လုပ်တာကကျွန်တော်တို့ရဲ့အခြေခံပဲပေါ့เนาะ data တွေມາပြီးတော့ manipulate လုပ်မိတယ် sorting ကມາခဲ့တယ်ဆိုရင်ကျွန်တော်တို့က sheet သွားမဲ့ function အားလေအလွယ်လေးမမားဖြစ်နိုင်တယ်ပေါ့เนาะ ဟုတ်ပြီအဲ့ဒါဆိုရင်တော့အခုကျွန်တော်တို့သွားမယ်ဟာပေါ့နော်အခုကျွန်တော်ဒီနေ့ဟိုသင်မဲ့ဟိုဒီအခုဒီ data လာအသင်မဲ့ဟာလေးတွေဥရောအကြမ်းမြင့်မျက်စိပဲမြင်သွားမယ်လို့ထင်တယ်ဗောနော်အခုကျွန်တော်တို့ကစပြီးတော့ဘယ်ရစမလဲဆိုရင်ကျွန်တော်က R ကိုစပြီးတော့မိတ်ဆက်မဲ့ပြည်ရနဲ့ကျွန်တော်ဒီ data preparation ဆိုတဲ့ဟာလေးစပြီးတော့ကျွန်တော်ဒီဟိုဟိုဒီ special function 嘛တော့ကျွန်တော်အခုသုံးမဲ့ဟို specific accumulation curve တို့ run band curve တို့အဲ့ဒါတွေပတ်သက်ပြီးတော့ဝေးသွားပြမယ်ဗောနော်ဟုတ်ပါပြီအဲ့ဒါဆိုရင် ဒီဒီလိုမျိုးအာမအတီဒ်အနာလစ်စစ်တွေကိုစတက်လုပ်ရမယ်ဆိုတော့နားလည်မယ်လို့ထင်ပါတယ်အဲ့တော့နောက်တစ်ခုပ်တစ်ချက်ထပ်ကြည့်မယ်ပေါ့နော် အခုဒါကတော့ဒါ concept flow chart for course outline ပေါ့နော်ကျွန်တော်ဒီသင်ခန်းစာမှာသင်မယ့်အားလေးတွေကိုကျွန်တော်အကြမ်းမြင်လေးပေါ့နော် course outline ဘယ်လိုရှိတယ်ဆိုတာကိုကျွန်တော်အကြမ်းမြင်လေးဆွဲပြရတာပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုကျွန်တော်တို့မှာ background knowledge ရှိကြမယ်ကျွန်တော်အရင်ရလေးပြောခဲ့တယ်ပေါ့နော်ပြီးရင်ကျွန်တော် data collection လုပ်မယ်ပေါ့နော် data collection လုပ်ပြီးတာနဲ့ data collection ကကျွန်တော်တို့က plan လေးဖြစ်နိုင်တယ် animal လေးဖြစ်နိုင်တယ်တခြားဟာလေးလေးဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုး data collection လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့က လို့เสีย2ခုရှိတယ်ပေါ့နော်ကိုယ့်ရဲ့ဟာကအဲဒီကိုယ့်ရဲ့ service effort ကလုံလောက်မှုရှိလားဒီမှာဘယ်လောက် ठी ပေါ့ပေါ့နော်ဒီကိုဒီမှာကောက်ထားတဲ့ဟာက sample site ကလုံလောက်မှုရှိလားဟိုဟာအဲ့လိုမျိုးပါတယ်သိခြင်းတယ်ဆိုရင်ကျွန်တော်ဟာ species accumulation curve ကိုသွားဆွဲတယ်ပေါ့နော် species accumulation curve ကိုသွားဆွဲတယ်ပြီးတော့နောက်တစ်ခုကကိုကတကယ်လို့ဟိုဟာပေါ့ကောက်လာတဲ့ data တွေကဘာဖြစ်မလဲဆိုရင်ဟိုဟာပေါ့အာ เบอร์ account ก็อะเมาตรงเบอร์เป็นก็เบอร์เป็นก็ abundance อพิซုံးบาซုံးอะไรพวกนี้ตีขึ้นเลยส่วนนี้เรา run abundance กูทัวซวยเลยเนาะเอออะคูဒီมาจေนบอกปรับนี่ดาก็อาจารย์เปลี่ยนตบบิ้วไว้ဖြစ်ပါတယ်ဒီเต็งงั้นษาတွေကိုရောက်တဲ့အချိန်မှာတော့အတိတ်ကြာကျွန်တော်ပြန်ပြောပြတာပါတယ်ဘာနေပေါ့เนาะเต็งงั้นษาတစ်ခုကြီးစီးပါ အဲ့တော့ data collection ပြီးရင်ကျွန်တော်နှစ်မျိုးလောက်လုပ်လို့ရတယ် species composition ครับလေးဆွဲလို့ရတယ် ram abundance ครับလေးဆွဲလို့ရတယ်နှစ်မျိုးလုံးလည်းအတူတူဆွဲလို့ရတယ်တစ်မျိုးလေးပဲလုပ်ခြင်းလည်းရတယ်ပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော်တို့ကသူ nested dataset နဲ့ measuring community structure ပေါ့နော်ဒီ community structure မှာရှိတဲ့ diversity index တွေကိုတွက်လို့ရမယ်ပြီးရင်သူ map abundance ကဘယ်လိုဖြစ်နေတယ်အာပြီးရင် species richness ကတော့ဘယ်လိုရှိတယ်ဆိုတာကိုနားလည်နိုင်ဖို့ကျွန်တော်ဒီ measuring community structure ဆိုတဲ့ topic လေးကိုကျွန်တော်ဆွေးနွေးပြတာတယ်ပေါ့နော်ဟုတ်ပြီအဲ့ဒါနဲ့ dataset ထဲမှာပဲ ever view ကြရင် camera diversity ပေါ့နော်သူကတော့ကျွန်တော်တို့ community တွေက scale တွေအမျိုးမျိုး ရှိရပောနော်ဥပမာကျွန်တော်လန်စကိတ်ကိုဘယ်လိုမျိုးလေဗယ်တွေခွဲပါလဲပေါ့နော်ဒါမျိုး၄ဆိုရင်ကျွန်တော်က Everbita နဲ့ Gamma Diversity ကိုတိဖို့ရည်ကြီးရေပေါ့နော်အဲ့တဲကြောင့်မလို့ဒီတက္ကသိုလ်နက္ခုပောနော် Main Sharing Community Structure နဲ့ Everbita Gamma Diversity ကိုဆွဲတွဲပြီးတာတယ်အဲ့တော့ Everbita Gamma Diversity ကိုကျွန်တော်ကဒီမှာရေဘူးရအတိပယ်လောက်ပဲရှင်းပြရတာတယ်တကယ်တကယ်သူ့ကိုဟိုတိုင်းတာတဲ့နည်းတွေကအမျိုးမျိုးရှိရပေါ့နော်အဲ့တဲကြောင့်မလို့ကိုယ်နဲ့သက်ဆိုင်ရအောင်ဆက်ပြီးတော့ဖတ်မယ်ဆိုရင်တော့ Advance level ကိုရောက်နိုင်နေပေါ့နော်အဲ့တော့ကျွန်တော်ကဒီ Cap တွေလဲဆွဲပြီးတာပြီးဆိုရင်ဒီနှစ်မျိုးလောက်လို့ရနိုင်နေဟိုကိုကြိုက်သလိုဟို อ่า assemble ตัวนี้น่ะမျိုးတွေရရပေါ့เนาะကိုဘာဟုတ်တွက်ချင်တာလေဟုတ်တွက်လို့ရမယ်ပြီးရင်ဒီဟာကတော့ကျွန်တော်က planet animal အတွက်ပေါ့เนาะနှစ်ခုလုံးတွက်လို့ရတယ် planet လေးပါမယ် animal လေးပါမယ်ကိုက appin ကောက်တယ်ဆိုရင် appin ဆိုရင်လည်းဒီထိဆန်းလို့ရမယ်ပေါ့เนาะ animal ကောက်တယ်ဆိုလေ animal ဆိုလေဒီထိဆန်းလို့ရမယ်ပေါ့เนาะဟုတ်ပြီဒီနောက်ပိုင်းတစ်ခုကတော့ animal အတွက်ပဲပေါ့เนาะ wildlife ဒီရ dielectric activity button နဲ့ overlap ပေါ့เนาะ तू ကတော့ ဒီတရိုက်စံကြီးကဒီနေ့တနေ့มาဆိုရင်ဘယ်အချိန်မှာအများဆုံးထွက်လဲပေါ့အပြင်ကိုထွက်လဲပေါ့နော်ဘယ်အချိန်မှာတော့ကင်မရာထရက်မှာအများဆုံးဖမ်းမိလဲပေါ့နော်ဒါမျိုးတွေကိုလေ့လာတယ်ပြီးရင်တကောင်နဲ့တကောင်ကဘယ်လောက် ठी overlap ဖြစ်နေလဲပေါ့နော် overlap ဆိုတာတော့ထပ်နေလဲပေါ့နော်သူတို့ကဥပမာနှာကောင်လုံးကနေ့ဘက်မှာပဲထွက်နေတာလားညဘက်မှာပဲထွက်နေတာလားပေါ့နော်ဒါမျိုးလေ့လာတယ်ဟော overlap ဟုတ်တယ်ဗောနော်အဲ့တော့ကြောင်မလို့ကျွန်တော်ကအခုဒီမှာသင်ကန်းစာမှာ填မဲ့ဟာ၄ဆိုရင်ကျွန်တော်ကဒီ data collection ကတော့ကျွန်တော်填မှာမဟုတ်ဘူးဒါကတော့ကိုကိုကကိုကောက်အောင်အပိုင်းဗောနော်ပြီးရင်ကျွန်တော်ဒီ species communication capture and banner capture က၄ဒီទីကိုသွားပြီးမြဲဒီ activity button ទីကိုသွားပြီးမြဲအဲ့မှာမှာဒီပထမအပတ်ဆုံးဒီအဆင့်၂၀ကတော့ကျွန်တော် plan နဲ့ animal တွေအတွက်ဆိုရင်လုပ်လို့ရတယ်ဒါဆိုရင်တော့ဟိုအခြေခံ report ဗောနော်ဟိုကိုဟော်ဘီ meeting data တော့ကောက်လာပြီးပါတယ် report လုပ်မယ်ဆိုရင်အခြေခံ report လောက်ကိုတော့ဒီမှာလာပြီးတော့ဒီအဆင့်၂၀လောက်ကနေလာပြီး report 填လို့ရပါဘူး ဟုတ်ပြီတကယ်လို့မကကိုကအကောင့်သမားလုတ်တယ်ဆိုရင်ဒီအစစ်အစစ်လေလုတ်လို့ရတယ်ဒီ activity button လေးကိုလည်းဆွဲပြပြမယ်ဆိုလို့ရှိရင်ကိုရဲ့ဟိုဘယ်လိုပြောမလဲကိုရဲ့အလုံရှင်ဖြစ်ဖြစ်အဲဒီ data ကောက်ဖို့ကိုညွန်ကြားတဲ့သူဖြစ်ဖြစ်ကတူမျိုးစစ်တဲ့မှာရှင်းရှင်းလေးလင်းမြင်နိုင်နေပေါ့နော်ဟုတ်ပြီအဲ့တော့ဒီဓာရီအကုန်လုံးကိုကျွန်တော်ကဒီလာမယ့်သင်ခန်းစာတွေမှာဆွေးနွေးသွားမယ်အဲ့တော့သူ့ကို လုံးပါတော့နော် data analyze ကိုကြတော့ဘာနဲ့လုပ်မလဲလို့မေးရင်တော့ကျွန်တော် R programming language ပေါ့နော်အဲ့ဒါက data analyze တဲ့ data ဆိုတော့သူကဒီဟာကိုဒီအပေါ်ကအဆင့်၄အကုန်လုံးပေါ့နော်ဒီ data collection မပါဘဲနဲ့ဟာဒီအကုန်လုံးကို analyze ကိုဘာနဲ့လုပ်မလဲဆိုတော့ R နဲ့လုပ်မယ် R ထဲမှာမှကျွန်တော်ကပို့ပြီးတော့ smart jagger နဲ့အတုံးပြုလိုက်ရမယ် R studio ကိုအတုံးပြုပြီးတော့ကျွန်တော်သင်ကန်းစာအကုန်လုံးကိုရှင်းပြသွားမှာဖြစ်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်အခုဒီသင်ကန်းစာမှာအတုံးပြုမယ် R ဆိုတာဘာလဲပြီးရင်ကျွန်တော်က very တင်ငန်းစာကိုပြင်ဆင်ထားတဲ့အခါမှာဘလူးပုံစံမျိုးပေါ့နော်ဘလူးဖလိုလေးနဲ့တွဲမယ်ဆိုတာကိုမျိုးစိရဲ့မြင်မယ်လို့လည်းထင်ပါတယ်။အဲ့အဲ့တို့ကြောင့်မလို့တခုခုလေးလာတဲ့အခါမှာဟိုအခက်ခဲပေါ့နော်ချီလို့ရှိရင်ဟို group ထဲမှာလည်းဆွေးနွေးလို့ရပါတယ်။ပြီးရင်အခုကျွန်တော်ဒါ YouTube တင်ပြီးတဲ့အခါမှာလည်းအောက်အောက်က comment comment box မှာဝင်ပြီးတော့ဟိုဆွေးနွေးလို့ရပါတယ်။တခြားတိကျနေတာရှိရင်လည်းမေးမြန်းလို့ရပါတယ်။အားလုံးအကျိုးရှိတင်ပါစေ။